ကျွန်တော်ပြောပြရမယ်ဆိုလို့စင်တော့လက်ရှိပြောနေတဲ့အရာမှာကတော်လန်ရေးနဲ့နိုင်ငံရေးကမတူဘူးဆိုတဲ့အရာလေးကိုကျွန်တော်ပြောပြခြင်းနဲ့ဘာကြောင့်မတူဘူးလဲတော်လန်ရေးလုပ်မယ်ဆိုရင်ကျွန်တော်နိုင်ငံရေးကိုတိမှရတယ်ဒါကျွန်တော်လူငယ်တယောက်အနေနဲ့ကျွန်တော်ပြောတယ်နိုင်ငံရေးမတိပဲနဲ့ကျွန်တော်တော်လန်ရေးလုပ်လို့မရဘူးတိတင်တလောက်တိရမယ်ဘဝတုတ္တဆိုတာရှိရမယ်နိုင်ငံရေးအကြောင်းမတိပဲနဲ့ကျွန်တော်တော်လန်ရေးလုပ်မယ်ဆိုလို့စင်တော့ကျွန်တော်တိုက်ချင်တယ်လို့တတ်တိုက်မှာပေါ့ဘာလို့တော်လန်နေတာတော့နိုင်ငံရေးဘလို့ရှုပ်ထွေးလဲဘလို့ထွေပြားလဲဆိုတာအားလုံးလည်းသိပြီးသားဖြစ်မှာပါနိုင်ငံရေးသားနိုင်ငံရေးသမားတယောက်ကတော်လန်ရေးမလုပ်ရဘူးဆိုလို့စင်လက်ရှိနိုင်ငံအခုကျွန်တော်တို့တွန်းလန့်နေတဲ့နေရာမှာတော်နိုင်ငံရေးသမားတွေအများအားစုပါတယ်အားလုံးပဲလားပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးတောင်းတက်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတက်ကြပါဦးခင်ဗျာ။အားလုံးကိုထူးဝေးကျေးဇူးတင်ပါတယ်။လက်ရှိကျွန်တော်ပြောမယ်ဆိုရင်တော့ NLD အဖွဲ့တွေရတယ်နိုင်ငံရေးသမားတော်လိုင်းသမားမဟုတ်ဘူးကျွန်တော်တို့ကလက်ရှိပြဿနာတက်နေတယ်အမှန်နဲ့အမှန်တရားကြောင့်အမှန်တရားကိုမသိသေးလို့ပြဿနာတွေတက်နေကြတယ်အမှန်တရားကိုပွပွင့်လင်းလင်းမလောက်ဆောင်နိုင်လို့အမှန်တရားကိုမပြောလို့အမှန်တရားကိုမချပြနိုင်မနိုင်လို့အခုပြဿနာတွေတက်နေကြတယ်ပြဿနာတက်တယ်ရှင်းပြတယ်နံပါတ်1စကားစကားညီမျိုးစုံနဲ့ကျွန်တော်တို့တိုက်ခိုက်နေတယ်ဆိုရှယ်မီဒီယာတွေတိုက်ခိုက်နေတယ်လို့ဒါအားလုံးလည်းသိပြီးသားပါဟန်ငိမ့်ဦးတို့အကောင့်ကနေပြီးတော့ဘတ်ဘောင်းစုံနဲ့တိုက်ခိုက်တယ်မြို့ပြ UG ဖမ်းခံရတယ်အကုန်လုံးရိုးရိုးတန်မှန်လက်လုံလက်စားမိဘပြည်သူတွေအားလုံးလည်းအဖမ်းခံရတယ်ဒါကတော့ဆိုရှယ်မီဒီယာနဲ့တဆင်ပေါ့နော်နံပါတ်1ဆိုဂျိုးပေါ့ဆိုရှယ်မီဒီယာနဲ့ရလာတဲ့ဆိုဂျိုးတွေနံပါတ်2ဆိုရှယ်မီဒီယာနေပြီးတော့မဟုတ်တဲ့သတင်း fake သတင်းအမှားတွေကိုချပြတယ်ဒါတွေကိုလည်းယုံတဲ့လူကလည်းယုံတယ်ကျွန်တော်လည်းနားမလည်နိုင်တော့ကျွန်တော်တို့ကလက်ရှိကဂျင်စီတွေကနေဥဆောင်ပြီးတော့ online ကိုကျွန်တော်တို့လုပ်နေတာဂျင်စီကနေကျွန်တော်တို့ဥဆောင်ပြီးလုပ်နေတယ်ဂျင်စီလို့ပြောလို့ကျွန်တော်တို့လူကြီးတွေလူလက်တွေမပါဘူးလို့မပြောတဲ့တော့အားလုံးပါကြတယ်အရင်ကဟုတ်အရင်ကတော်လိုင်းလှုပ်ခဲ့တဲ့အချိန်မှာဆိုရှယ်မီဒီယာမရှိခဲ့ဘူးအသက်တွေအများကြီးပေးခဲ့ရတယ်။မှန်ကန်တဲ့သတင်းအချက်လက်တွေနိုင်ငံတကာကလည်းမမြင်ခဲ့အောင်နိုင်ငံတကာကလည်းမသိခဲ့အောင်ဒါကကျွန်တော်တို့မီဒီယာပိုင်းအားနဲ့လို့မီဒီယာခဏတက်တယ်အကုန်တကာကျွန်တော်ဆိုရင်အစဲတောင်ကျွန်တော်ခံရတယ်ပေါ့နော်။အာကျွန်တော်ဘဝမှာပထမဆုံးဒီပြောမစို့ကွန်မန်းမှာအစဲခံရတာပေါ့။အဲ့မဲ့ကျွန်တော်တို့ကကြတော့မိကောင်းဖခင်ဒါသမီးတော်လန်ရေးကိုအားလို့ရားလို့နိုင်ငံရေးကိုလည်းအားလို့ရားလို့လုပ်နေတဲ့လူတွေမပါဘူးကိုယ်တိုင်တက်တဲ့အသက်ပညာနဲ့ကိုယ်တိုင်တက်တဲ့ကျွန်တော်တို့အသိပညာတွေနဲ့အေးအေးဆေးဆေးနဲ့နေထိုင်လို့လှုပ်ရှားလို့ရတယ်တတ်နိုင်တဲ့ဘက်ကနေကျွန်တော်တော်လန်နိုင်ငံရေးကိုလည်းလုပ်နေတယ်လို့တော်လန်ရေးကိုလည်းကျွန်တော်တို့လုပ်နေတယ်မတမာတဲ့လူရှိလို့ဆိုရင်ချပြတယ်မတမာတဲ့အကြောင်းညာရှိလို့ဆိုရင်ပြောပြတယ်ကျွန်တော်ရဲ့အရင်အကောင့်နေမှာဆိုကြည့်ပါထောက်ဖို့ပိုင်းနဲ့ပတ်သက်ပြီးကျွန်တော်ပြောခဲ့မှုတယ်နိုင်ငံတကာကနေပြီးတော့စဘလုံနီးနဲ့ဝင်ရောက်လာမယ်ဆိုပြီးတော့ကျွန်တော်ဒီတွဲဆောင်ဘွဲတွေမှာကျွန်တော်ပြောပြခဲ့မှုတယ်ဒါကအတွင်းကကိစ္စတွေပေါ့နော်ထားလိုက်ပါတော့တချို့ကပြောကြတယ်မင်းတို့မြေပြင်အဖွဲ့တွေကမင်းတို့အဖွဲ့တွေမင်းတို့ဆိုတဲ့ဟာလေတုံးကြတယ်လို့လိုက်ပဲလွှင့်နေတော့မလားဆိုတော့ဒါအကိုငကားရဲ့ဒါကျွန်တော်အနေနဲ့ကျွန်တော်ဘယ်အဖွဲ့အစည်းမှာမှကျွန်တော်ခလေတဲတဲ့ကျွန်တော်ပြောပဲပေါ့နော်အကိုငကားကိုပြောကြတာရှိတယ်ကျွန်တော်ကလည်းတာဝန်ခံတယောက်အနေနဲ့ပဲဒါပေမဲ့အခုဒီနေ့ကကျွန်တော်အနေနဲ့ကျွန်တော်ပြောချင်တာကတော့တော်လန်ရေးတမားတယောက်အနေနဲ့ပြောချင်တယ်လို့ပြည်သူတယောက်အနေနဲ့ကျွန်တော်ပြောချင်ဖြစ်တယ်ပေါ့မှန်ပါတယ်ကိုငကားအနေနဲ့ကဒီမီဒီယာမှာခဏတက်ပြီးတော့ရှင်းပြနေတဲ့အကြောင်းအရာကတချို့ data အချက်လက်တွေကပြည်သူလူထုကိုဖုံးကွယ်ထားတဲ့အရာတွေအများကြီးရှိတယ်။ချမပြတဲ့အရာတွေအများကြီးရှိတယ်။လှုပ်ရှားနေတဲ့အရာတွေအများကြီးရှိတယ်။လက်ရှိမယ်ပမယ်ဆိုင်လို့မှာကျွန်တော်တို့
မဲဆောက်မှာအင်ဂရန်နေခြံကရန်နေအင်ကြီးခြံနေဝင်ထားတာတွေများကြီးများကြီးရှိတယ်ဒါကတော့အဲ့ဘက်နေမှာနေထိုင်တဲ့လူတွေအားလုံးသိပြီးသားဖြစ်မှာပါတော်လိုင်းကြီးပတ်စံနဲ့ဝင်ထားကြတယ်ကမ်ပိန်းနေခေါ်တယ်ချဲလန့်နေခေါ်တယ်လှုပ်ဆောင်ချက်တွေအများကြီးလုပ်တယ်ပေါ့နော်ကျွန်တော်တို့တွေတခြားနိုင်ငံတွေကနေပြီးတော့တဖက်နိုင်ငံကနေပြီးတော့တတ်နိုင်တဲ့အားတွေနဲ့ဈေးတွေရောင်းကူကြတယ်ဈေးတွေရောင်းပြီးတော့ရလာတဲ့အမြတ်ငွေတွေနဲ့ကျွန်တော်တို့တော်လိုင်းကိုထောက်ပံ့ကြတယ်တော်လိုင်းရေးရမွေပွဲတွေလုပ်တယ်ရလာတဲ့ပတ်စံတွေနဲ့ကျွန်တော်တို့ပိုရှန်တဲ့ပတ်စံတွေနဲ့ကျွန်တော်တို့တော်လိုင်းရေးကိုကျွန်တော်တို့အဖွဲ့အစည်းပေါင်းစုံထောက်ပံ့ကြတယ်ဒီချိန်မှာအားလုံးကစီးလုံးရမယ့်အချိန်အားလုံးကကျွန်တော်တို့တွေးမကွဲပဲနဲ့ကျွန်တော်တို့လှုပ်ဆောင်ရမယ့်အချိန်ဖြစ်တယ်နောက်တစ်ချက်အနေနဲ့ကအန်ယူဂျီ MOD အနေနဲ့ကကျွန်တော်ပြောချင်တာကကျွန်တော်လက်အစည်းအဝေးတွေစီးဝေးတွေအများကြီးတက်ခဲ့ပူးပါတယ်တက်နိုင်တဲ့ဘက်ကနေပြီးတော့နီးပညာပိုင်းဆိုင်ရာဒါကျွန်တော်ကိုပိုင်းဆိုင်ရာအကုန်လုံးပေါ့နော်ငွေပိုင်းဆိုင်ရာနဲ့တက်နိုင်ဆုံးကျွန်တော်အကူအညီထောက်ပံ့ပေးမှုတာလည်းအများကြီးရှိတယ်တင်တန်းနေလည်းကျွန်တော်တက်ခဲ့တယ်အကုန်တင်တန်းတော်တော်များကျွန်တော်တက်ခဲ့ပူးတယ်ပေါ့နော်ဒါကတော့ဒါကျွန်တော်ရဲ့ဟိုအားလက်တဲ့အချိန်ကျွန်တော်တက်ခဲ့တာပေါ့တခုဖြစ်ချင်တာကကျွန်တော်သိချင်တာကနံပါတ်တစ်ချက်စီးဖောက်ရတဲ့ဟာပေါ့ဒီလူတယောက်ကကျွန်တော်တို့လက်ရှိကျွန်တော်တို့ယုံကြည်ထားတဲ့ကျွန်တော်တို့လက်ရှိတင်မြှောက်ထားတဲ့ခန့်အပ်ထားတဲ့အန်ယူဂျီအစိုးရအနေနဲ့လူကြီးတွေအနေနဲ့ပေါ့နော်ကျွန်တော်လူကြီးများစွာနဲ့ကျွန်တော်ဒေါက်တာဆက်သာတို့နဲ့လည်းကျွန်တော်စကားပြောဥပါတယ်အာမီတင်တွေမှာကျွန်တော်တက်ဖူးတယ်ပေါ့နော်အာတော်တော်များများကိုကျွန်တော်စကားပြောဥတယ်တမရာကြီးတို့နဲ့လည်းကျွန်တော်မီတင်တွေမှာကျွန်တော်တွေ့ဆုံစကားပြောဥခဲ့တဲ့လူတယောက်ပါဒီလိုပြောနေလို့နမယ်လိုချင်လို့နမယ်ရချင်လို့ပြောနေတဲ့လူတယောက်လည်းမဟုတ်ပါဘူးတခုမေးချင်တာကတချို့တချို့တော့လူကြီးတွေဆိုရင်ဒါနေရောညရောကျွန်တော်အလုံးလုံးနေတဲ့လူတွေအများကြီးရှိတယ်လူကြီးပိုင်းတွေလေးစားပါတယ်ကျွန်တော်တကယ်လေးစားပါတယ်တချို့တချို့တော့ဒီလူကြီးတွေရဲ့လူကြီးတွေထဲမှာလည်းအလုံးမလုံးပဲနဲ့ဒီတော်လန်ရေးကိုဗန်းပြပြီးတော့လှုပ်ရှားနေတဲ့လူတွေအများကြီးရှိပါတယ်အဲ့ဒါကိုဖော်ထုတ်ပေးပါလက်ရှိဖော်ထုတ်ပေးနေတဲ့အရာကိုလည်းအတက်နိုင်ဆုံးစီစစ်ပြီးတော့ထိုက်တဲ့အပြစ်တံကိုလည်းပေးစေချင်ပါတယ်ဒါကတော့ပြည်သူတယောက်နဲ့ကျွန်တော်တောင်းဆိုနေတာကျွန်တော်တို့ထောက်ပံ့လိုက်တဲ့ပတ်စံနေကျွန်တော်တို့ပံ့ပိုးလိုက်တဲ့ငွေတွေကဒီတော်လိုင်းကိုအမြန်ပြီးချင်လို့ကျွန်တော်တို့ချွေးနေစားတွေနဲ့ကျွန်တော်တို့ရရှိတဲ့ငွေတွေနဲ့ထောက်ပံ့ထားတယ်တင်ပြတဲ့လူကလည်းတင်ပြသလိုချပြတဲ့လူကလည်းချပြထားပါတယ်တိုင်တယ်ထားတဲ့လူကလည်းတိုင်ထားပါတယ်လူတက်မှုတွေအများကြီးရှိတယ်ညံပန်းနှိမ့်ဆက်မှုတွေအများကြီးရှိတယ်အခွန်အောက်ကောက်ခံမှုတွေအများကြီးရှိတယ်အဲ့လိုတိတိနဲ့ဘာကြောင့်အေးအေးယူမှုမလုပ်တာလဲကျွန်တော်ကသိကျင်တယ်နံပါတ်1တစ်ချက်နောက်ပြီးတော့လက်ရှိဖြစ်ပေါ်နေတဲ့လက်ရှိဖြစ်နေတဲ့အရာပေါ့နော်ဒီနေ့ဆိုရင်ဒါအကုန်ငကားနဲ့မပန်ဆယ်လို့ပေါ့မပန်ဆယ်လို့နဲ့မီတင်မှာလည်းကျွန်တော်တက်ဖူးပါတယ်စကားပြောမှုတွေဒါပေမဲ့အကြောင်းအရာကိုတေချာစုံစမ်းမှာနံပါတ်1ကျွန်တော်အနေနဲ့တန်တရားတော့လူတိုင်းကိုကျွန်တော်ဝင်တာပဲကျွန်တော်တော်လိုင်းကာလမှာဆိုလို့ဆိုရင်တော့မီသူမဆိုကျွန်တော်တန်တရားဝင်ပါပဲအမပန်စီလို့ကျွန်တော်ဘာကြောင့်ကျွန်တော်အကောင့်မှာကျွန်တော်တင်ထားတာရှိတယ်ကိုမိုးဟင်းရဲ့ထားပါဦးမိုးဟင်းပေါ့မိုးဟင်းမကျွန်တော်ခေါ်ကျွန်တော်တက်တက်ကြီးရဲ့ကိုမိုးဟင်းမကျွန်တော်ခေါ်လိုက်မယ်ကိုမိုးဟင်းရဲ့တပည့်အရင်တယောက်မပန်စီလို့ကတပည့်ဖြစ်ခဲ့ဘူးတယ်နော်ဒါပေမဲ့အာပြဿနာလေးတစ်ခုကြောင့်အယောရတယ်လို့တော့ကြားခဲ့တယ်ပေါ့နော်ဒါတော့ကာရကချင်းအတိဆုံးပါပဲပြီးတော့တော်လိုင်းကာလာနှစ်နှစ်တာမှာမိသားစုတစုလိုက်ကိုတောင်းရက်မှာဆက်ကဝင်းထားတယ်ဝိုင်းထားတယ်ဝိုင်းထားတဲ့အချိန်မှာမိသားစုတစုလုံးကကျွန်တော်တို့အမေရိကကိုရောက်အောင်သွားနိုင်ခဲ့တယ်စဉ်းစားစရာပေါ့နော်သွားနိုင်ခဲ့တယ်နောက်ပြီးတော့နေချင်းညချင်းဆိုသလိုပဲအကျွန်တော်တို့မှန်ပါတယ်တော်လိုင်းလောက်လေးစားပါတယ်ဒါတော့ကျွန်တော်တို့ကျွန်တော်နဲ့ဆိုတော့မနိုင်တော့ပါဘူးအများကြီးတာပါတယ်ဘတ်ဂျက်တွေအများကြီးရှာပေးနိုင်တယ်ထပ်ပတ်မှုတွေအများကြီးလုပ်ပေးနိုင်တယ်နေချင်းညချင်းချမ်းသာပါတယ်နေချင်းညချင်းကိုကျွန်တော်လနှစ်နှစ်ပိုင်းပေါ့နှစ်ပိုင်းလောက်ကိုအိမ်ကြီးဝယ်နိုင်တယ်ကားတွေဝယ်နိုင်တယ်ဆိုင်ခန်းတွေဖွင့်နိုင်တယ်နိုင်ငံသူများနိုင်ငံမှာပေါ့နော်ပြန်စဉ်းစားပါ challenge တွေခေါ်တယ်ကျွန်တော်ကမ်ပိန်းတွေခေါ်တယ်တချို့ကမ်ပိန်းတွေခြားပြနိုင်တဲ့ကမ်ပိန်းတွေအများကြီးရှိတယ်ပေါ့လှုပ်ဆောင်ပေးနိုင်တဲ့ကမ်ပိန်းတွေအများကြီးရှိတယ်ကျွန်တော်သိသလောက်ခြားပြောပြရမယ်ဆိုလို့ဆိုရင်တော့ထောက်ပံ့တဲ့အရာတွေတော့ရှိတော့ရှိတယ်ပေါ့နော်တချို့အရာတွေမှာက MOD အနေနဲ့ UNG အနေနဲ့ကခြားပြနိုင်တဲ့အရာတွေ
မရှိသေးတာအများကြီးရှိတယ်တချို့အဖွဲ့တွေဆိုရတဲ့တလောက်မရဘူးလောက်ဆောင်နေတယ်ရှင်းရှင်းပြောမယ်ဆို drone ဆိုလို့ဆိုရင်ဒါကျွန်တော်ပြောပြမှာပေါ့နော်ကျွန်တော်ကလက်ရှိကျွန်တော်ဒီ drone ဘိုင်းဆိုင်ရမှာလဲကျွန်တော်ကလက်ရှိတင်တန်းနေကျွန်တော်တက်ခဲ့တဲ့လူတယောက်ကျွန်တော်ကိုယ်တိုင်လဲထက်ထဲဝင်ကျွန်တော်တက်နိုင်ဆုံးကိုကျွန်တော်ဒါအဖွဲ့စည်းပေါင်းဆောင်ကိုကျွန်တော်တက်နိုင်ဆုံးကူညီပြီးကျွန်တော်လောက်ဆောင်ပေးတယ်လက်ရှိထားပေါင် drone ကျွန်တော်တို့ခင့်မိတယ်ကျွန်တော်တို့လူငယ်တွေကတော့ဘယ်နည်းနဲ့ကျွန်တော်စကားဆောက်တိုက်ရမလဲဘယ်နည်းနဲ့စကားဆောက်ကိုကျွန်တော်တို့တက်တတာနဲ့ကျွန်တော်တို့အန်ရကီကင်းနဲ့ခြေဖြတ်နိုင်မလဲခြေမုန်းနိုင်မလဲဆိုတော့ကျွန်တော်တို့စဉ်းစားပြီးကျွန်တော်လှုပ်ဆောင်ကြတယ်အရင်ဆိုရင်မရှိပါဘူးဒါအားလုံးသိပြီးသားဖြစ်မှာပါလက်ရှိဒုံးတွေကျွန်တော်တီထွင်နိုင်တယ်လှုပ်ဆောင်နိုင်တယ်စကားဆောက်တွေကိုယုံနေတော့ကျွန်တော်လုပ်နိုင်ခဲ့တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းကိုယ်တိုင်မောင်းတယ်ကိုယ်တိုင်တင်တန်းနေတက်တယ်ကိုယ်တိုင်လေ့လာတယ်ကိုယ်တိုင်စီးပူးတယ်ကိုယ်တိုင်ပါဝင်တိုက်ကိုကိုတိုင်းမြေပြတ်မှာမတိုက်နိုင်တော့မှပါဝင်ပြီးကျွန်တော်လှုပ်ဆောင်တယ်။ထောက်ပံ့မှုပေးတဲ့ drone မှန်ပါတယ်မတွေ့ရဘူး။တချို့အဖွဲ့တွေဆိုလို့ဆိုရင်ကိုပိုင်းကျွန်တော်တို့ရှာထားတဲ့ budget ငွေတွေနဲ့ဝယ်ထားတဲ့ဟာတွေများတယ်။တော်တော်များတယ်ကျွန်တော်လည်းအန်ယူဂျီနဲ့ပတ်သက်ပြီးကျွန်တော်ဝယ်ပေးဖို့ပါတယ်။ကြောက်တက်နိုင်တဲ့ဘက်ကပေါ့နော်။ကျွန်တော်တို့ကလက်ရှိကဒီမီဒီယာတွေတဆင့်ပဲကျွန်တော်တို့ကသွားရတာ။အကိုငကားလှုပ်ဆောင်နေရကျွန်တော်ဘာကြောင့်ကျွန်တော်လူငယ်တောင်နဲ့ကျွန်တော်ထောက်ခံနေလဲမင်းကငကားအဖွဲရမဟုတ်လို့ငကားယူပါတယ်ဆိုပြီးတော့ငကားရဲ့ဂရော့ပါဗျာကျွန်တော်အဲ့ဒီလူစကားပြောခဲ့လိုက်တော့အကိုငကားရဲ့တော်ကီအောင်မှာမျောသွားပါတယ်ဆိုပြီးတော့ပြောလာတဲ့လူတွေအများကြီးရှိတယ်ကျွန်တော်ဘာကြောင့်ယုံခဲ့လဲညီမတစ်တစ်ချက်ကျွန်တော်လေးစားတဲ့အချက်ကျွန်တော်ပြောပြတာပေါ့နော်စီကတ်ရှိတယ်ဗျာကျွန်တော်တာဝန်ခံကျွန်တော်လုပ်နေတယ်ဘာနာရင်မှုတင်တာဝန်ခံလည်းကျွန်တော်လုပ်နေတယ်နံပါတ်1တစ်ချက်ကျွန်တော်ကြိုက်တာစီကံရှိတယ်နံပါတ်2တစ်ချက်တိကျတယ်နံပါတ်3တစ်ချက်တေကြတယ်စကားတစ်ခွန်းပြောရင်ဖြစ်ကလဆာမပြောဘူးဖြစ်ကလဆာမပြောဘူးเนาะပြောတဲ့စကားတိုင်းကိုလည်းတီအောင်လုပ်တက်တဲ့အကျင့်ရှိတယ်လို့ပြောတဲ့စကားတိုင်းကိုလည်းတာဝန်ယူမှုတာဝန်ခံမှုလည်းရှိတယ်ဒါကျွန်တော်ဒီဘက်မှာကျွန်တော်နေတာကျွန်တော်ကိုယ်တိုင်တွေ့ကြုံခဲ့တဲ့အရာပေါ့နော်ဒီနေ့ဒီအချိန်ဒီရက်မှာဒီလူနဲ့တွေ့မယ်စကားပြောပါမယ်ဆိုပြောတဲ့အချိန်မှာမိုင်မောင်းဝေးတဲ့နေရာကိုတွားပြီးတော့ရောက်အောင်တွားပြီးတော့ဖုံးပြောရတဲ့အထီးကိုတွားပြီးတော့စောင့်ပြီးတော့စကားပြောပြခဲ့စကားလက်ခံစကားပြောခဲ့ဒါအချက်တွေအများကြီးဒါချပြစရာပြောမယ်ဆိုရင်တော့ချင်းပြောမယ်ဆိုရင်အားလုံးကခဏနေမင်းတို့ကမင်းတို့အကြောင်းပဲမင်းတို့ပြောတယ်ဖြစ်နေမှာကြောက်လို့နံပါတ်3တစ်ချက်အမှန်တရားကိုကြိုက်တယ်အမှန်တရားတွေကိုချပြတယ်ဒါပေမဲ့လက်ရှိဖြစ်နေတဲ့ကာလကဆိုရှယ်မီဒီယာကအများအပြင်းကကျွန်တော်တို့ယုံနေတာကအမှန်တရားကိုရှင်းပြနေတာချပြနေတာတောင်မှကျွန်တော်တို့တခြားသောကိုကျွန်တော်တို့မျက်လှည့်ပြီးတော့တွားနေကြတယ်ဥပခါပြုထားကြတယ်ဒီလောက်လူတက်တယ်ဒီလောက်ကျွန်တော်တို့ပြည်သူတွေနှိပ်စက်တယ်အခုံကောက်တွေကောက်ခံတယ်လှုပ်ဆောင်ချက်တွေချပြထားတယ်အများကြီး PDF အတိုင်း PDF အတိုင်းတိုက်နေတယ်ကျွန်တော်တာဝန်ခံတယောက်နဲ့ကျွန်တော်လုပ်နေတာတော့မှကျွန်တော်တို့ရရှိတဲ့ငွေနဲ့အဖွဲ့စည်းများစွာကိုကျွန်တော်ထောက်ပံ့ပေးခဲ့ဘူးတဲ့တတ်နိုင်သလောက်ပေါ့နော်သူများတို့အများကြီးမထောက်ပံ့နိုင်တော့ကျွန်တော်တတ်နိုင်တော့ကျွန်တော်ထောက်ပံ့ဘူးတဲ့ဘာကဖအဖွဲ့တိုင်းကျွန်တော်တို့မမုံဘူးဘာကဖအဖွဲ့တိုင်းကျွန်တော်ကောင်းတယ်မကောင်းလို့ပြောတာမဟုတ်ဘူးတချို့ဆိုတော့မကောင်းတဲ့လူတွေကိုသူတို့မကောင်းတဲ့အရာအတိုင်းကိုစစ်စစ်ပြီးတော့အရေးယူပေးစေချင်တယ်ဒါအမှုဒီအနေနဲ့နောက်တစ်ချက်အနေနဲ့ကဒီလူတယောက်ကဘတ်ဂျက်ရှာပေးနိုင်တယ်ဆိုပြီးတော့အမတ်ပန်ဆယ်လိုကျွန်တော်တို့စင်ရင်တွေကိုအမှုဒီကနေပြီးတော့ပြောထားတဲ့အရာလေးတွေကိုဒီသူပြောထားတဲ့အရာရှိတယ်ပေါ့နော်အမှုဒီကမပြောနိုင်တဲ့အပီရိုဖိုင်ရှိရနော်အမတ်တယောက်တင်ထားတာရှိတယ်ဗျကျွန်တော်မှကျွန်တော်ချပြပေးမယ်အမပန်စီလေကိုယ်တိုင်ပဲပြောခဲ့တဲ့အရာလေးပေါ့နော်ပြောခဲ့တဲ့အရာလေးဘာပြောခဲ့လဲဆိုတော့တော်တော်များများပဲဗျဒါအန်ယူဂျီကနေပြီးတော့တဲ့ကျွန်တော်တို့ဒီဟိုရှင်းရှင်းပြောမယ်ဆိုလို့ဆိုရင်ဒီဟိုကကျွန်တော်တို့ဘာကဖMOD ကနေပြီးတော့မရှင်းနိုင်တဲ့ကိစ္စတွေဆိုလို့ဆိုရင်သူ့အနေနဲ့ဝင်ရပြီးဖြည့်ရှင်းပေးတယ်ဆိုတဲ့စကားတန်ညဘိုင်းလားမသိဘူးလိုက်လွှင့်ထားတဲ့ဗီဒီယိုဖိုင်ရှိတယ်ပြီးတော့ဟိုတနေ့ကတင်ထားတဲ့အရာကတလွဲတွေဗျစကားတွေကအမျိုးမျိုးလွဲတယ်
ကိုဟိုကိုမိုးဟင်းရဲ့တပည့်အရင်ဖြစ်နေတဲ့ကျွန်တော်တော်ကီးယားတော်တော်ကြွေတယ်ဗျကျွန်တော်တော်မှတစ်ခါတည်းကြွေတယ်ကြွေတယ်ဆိုတာသူ့တော်ကီးတွေကြွေတယ်ကောင်းလို့လို့ကိုမိုးဟင်းလည်းကျွန်တော်တို့မီဒီယာတွေမှာကျွန်တော်တို့ view တဲ့အချိန်ညာကြည့်ကြည့် MRDA မှာ view တဲ့အချိန်ညာကြည့်ကြည့်မတိတာမရှိဘူးနော်မတတ်တာမရှိဘူးအကုန်ပြောတယ်လူပေါင်းစုံကိုသူလက်ခံနိုင်တဲ့စကားလုံးတွေသူပြောတယ်social media နဲ့ဒါ MRD ရဲ့နဲ့သူ့ interview တွေလုပ်တဲ့အချိန်မှာသတင်းစာရှင်းလင်းပွဲလား interview လားတော့ကျွန်တော်တို့မသိဘူးတချို့တွေကြောင့်နားထောင်လိုက်ပါတယ် तू မသိတဲ့နေရာမရှိဘူး तू မသိတာ तू မရှိဘူး तू လှုပ်ဖူးတဲ့အရာတွေအားလုံးပဲမပန်းစင်လို့လည်းအဲ့လိုပဲเนาะ तू ပြောလိုက်တဲ့စကားလုံးတွေတော်တော်များများလူတော်များအကြိုက်ကြတယ်လေးစားပါတယ်ကြိုက်နိုင်တဲ့စကားလုံးတွေပြောနိုင်တဲ့စကားလုံးတွေကျွန်တော်လေးစားတယ် budget တွေလည်းအများကြီးရှာပေးတယ်တော်တော်များများကိုရှာပေးခဲ့တယ်ဒါပေမဲ့တတိထားပါကျွန်တော်တို့အနေနဲ့ကစင်ကျင်မှာပြီးတော့ထောက်ပံ့နဲ့ထောက်ကျွန်တော်တို့အနေနဲ့ကသိကျင်တာကနှစ်ပိုင်းအတော်တွင်းလေးမှာဆိုင်ငန်းနေအိမ်နေဒေါ်လာတိုင်းနဲ့ရှိတဲ့တိုင်းနဲ့ရှိတဲ့အိမ်နေပေါ့နော်ဝယ်နိုင်နေတမိသားစုလုံးကိုဆက်ကဆက်က3ရက်ကျွန်တော်တို့ဖမ်းချုပ်ထားတာတော့မှအဲဝိုင်းထားတာတော့မှတမိသားစုလုံးကိုပြင်ကိုခေါ်ထွက်နိုင်တယ်ขอทุบနိုင်တယ်ဗောကျွန်တော်တို့လက်ရှိအကိုနဂါကိုကြီးနဂါကကျွန်တော်တို့ကြိုက်တဲ့နိုင်ငံသွားလို့ရတယ်เนาะဒါကျွန်တော်ပုပွင့်လင်းကျွန်တော်ပြောပြတာ तू ပြောဘူးပါတယ်မီဒီယာမှာ तू အနေနဲ့ကြိုက်တဲ့နိုင်ငံကိုဟုတ်အရင်တော့ तू ပြောဘူးတယ်ကြိုက်တဲ့နိုင်ငံကို तू သွားလို့ရတယ်အခြားနိုင်ငံနေပြီးတော့ကွန်မန်းပေးလို့ရတယ် तू မသွားခဲ့ဘူးကျွန်တော်အဲ့ဒီစက်ကိုကျွန်တော်တအားလေးစားတယ်ပြီးတော့ဟိုတနေ့ကလိုက်มาလဲပြောသွားတာရှိတယ်အလုံးလည်းတည်ပြီးသားဖြစ်မှာပါအမေစုအမှန်တရားလုံနေတာတော့မှအမေစုကိုမထောက်ခံတဲ့လူတွေအများကြီးရှိတယ်ကျွန်တော်တို့အမေစုပေါ့နော်အမေစုအခုလက်ရှိအချင်းချနေရတယ်လွတ်လာတယ်ကြေကျုံနဲ့နေနေရတယ်အမေစုဒီလောက်ပေးဆက်နေရင်နိုင်ငံခြားမှာအေးအေးဆေးဆေးနေလို့ရပြီးတော့သူရတဲ့နိုဘယ်ဆုဒီနဲ့သူ့မှာရှိနေတဲ့သူရေးထားတဲ့ဝိတုစာအုပ်တွေကနေပြီးရတဲ့ပတ်စံနေနဲ့အေးချင်းချင်းတူနေလို့ရတယ်မိသားစုနဲ့တားသမီးတွေနဲ့တားတွေနေပေါ့หนีခဲ့လားမหนีခဲ့ဘူးပြန်စင်းစားနိုင်ငံเจ้าကိုဖတ်မပြေးခဲ့ဘူးနိုင်ငံเจ้าမှာသွားမหนีခဲ့ဘူးဒီနိုင်ငံကိုဒုက္ခဆင်းဆင်းရဲရဲနဲ့ဒီနိုင်ငံကိုပဲပြန်လာတယ်ဒီနိုင်ငံကပြည်သူတွေမျက်နှာကိုကြည့်ပြီးတော့ငါပြည်သူတွေချမ်းသာစိတ်ချမ်းသာကြမ်းမာမယ်ဆိုလို့ရှိရင်ငါဘလို့ပဲပေးဆက်ပေးဆက်ရဆိုတဲ့စိတ်နဲ့ခေါင်းဆောင်ခေါင်းတရားရဲ့စိတ်နဲ့ပြန်လာပြီးတော့ပင်မဲအစင်းရဲတွေခံတယ်အချင်းချခံရတယ်အခြေချုပ်တွေချခံရတယ်လူတယောက်ဗျာစဉ်းစားခမားတို့နေတဲ့နေအိမ်မှာနှစ်နဲ့ချီပြီးတော့ခမားတို့အချင်းချခံရမယ်ဆိုလို့ဆိုရင်ခမားတို့နေနိုင်မှာကိုချင်းစားပါကျွန်တော်တို့လူငယ်တွေအတွေးတွေကအရင်လိုကျွန်တော်တိတ်တိတ်လေးမတွေးဘူးเนาะကျွန်တော်အကြီးကြီးတွေးထားတာတောင်းတောင်းကျွန်တော်တို့လည်းဟိုလွယ်လွယ်နဲ့ယုံတဲ့လူသားတွေမှာကျွန်တော်တို့မပါဘူးအမှန်တရားကိုကျွန်တော်တို့ရဲတဲ့နဲ့ကျွန်တော်ပြောရဲဆိုရဲတဲ့လူသားတွေမှာကျွန်တော်လက်ရှိနေနေတဲ့နေရာကျွန်တော်လက်ရှိလုပ်နေတဲ့အလုပ်ထဲမှာလည်းအလုပ်ပေါ့နော်အလုပ်ထဲမှာလည်းကျွန်တော်မိကြီးပြောရဲဆိုရဲတဲ့လူအမှန်တရားကိုကျွန်တော်အရှိဆုံးကနေပြောရဲဆိုရဲထဲမှာကျွန်တော်ထိတ်ဆုံးကကျွန်တော်ပါတယ်အပြောလဲမဟုတ်လက်တွေ့လဲတက်တည်ပြတယ်အမေစုဘလောက်ပေးဆက်ခဲ့လဲခေါင်းဆောင်ခေါင်းတယောက်ဆိုတဲ့အဲ့လိုပေးဆက်ရမှာနမယူမှုနမယ်နမယ်လူချင်းမှုနေရာလူချင်းမှုမရှိဘူးအများကြီးပေးဆက်ထားတယ်အကိုနဂါလည်းအဲ့လိုပဲပေးဆက်ထားတယ်အန်ယူဂျီကိုပြစ်ပြောနေရမှာမို့ MOD ကိုပြစ်ပြောနေတာမဟုတ်ဘူးသူတို့လှုပ်ဆောင်ချက်တွေကောင်းခဲ့လို့တချို့ချို့သောအဖွဲ့အစည်းတွေယူနီဖောင်းမရှိတဲ့အဖွဲ့အစည်းတွေအများကြီးကျွန်တော်တို့ယူနီဖောင်းတွေရတယ်လက်နက်တွေတက်ဆင်ခွင့်တွေရတယ်လက်နက်တွေကင်ဆောင်ခွင့်တွေရတယ်အခုလက်ရှိကျွန်တော်တို့အနိုင်ရနေတဲ့ကျွန်တော်တို့ပွဲတိုင်းပွဲတိုင်းမှာပေါ့နော်တထပ်ပတ်မှုတွေကြောင့်ရရှိတယ်ပေါ့နော်အဲ့လိုပဲအကိုနဂါးကလည်းပေးဆက်နေတာကျွန်တော်ဂျပန်သွားမလားအမေရိကသွားမလားကျွန်တော်တို့ကြိုက်တဲ့နေရာသွားလို့ရတယ်ဝဲခမ်းမယ်ဟိုဘက်ကနေပြီးတော့ command ပေးလို့ရတယ်ဒါပေမဲ့သွားခဲ့ဘူးဒီတော်လန်ရေးကိုပြီးတော့မှကျွန်တော်တို့ကပြီးတဲ့အထိတိုက်ဖို့ရည်ရွယ်ထားတဲ့အတွက်ကြောင့်သူဒီတော်လန်ကြီးကိုလုံနေတယ်လိုင်းလွင်တဲ့ကိစ္စပြောကြတယ်ဆိုကြတယ်ကျွန်တော်ဆိုအစဲခံရတယ်အများကြီးပဲဒီမှာဆိုပြောကြတယ်ကျွန်တော်ကတော့အမှန်တရားဘက်ကနေအမှန်တရားကိုလုပ်မယ်ဆိုရင်တော့အပြောခံရတာပဲလေ
အမေစုတော်မှာပြောခံရတာပဲကောင်းနေအောင်လုပ်နေတာတော့မှာပြောခံနေရတာအဲ့ဒါပဲကောင်းတာလုပ်လို့ဆိုရင်ကျွန်တော်တို့ကအမှန်တရားဘက်ကနေနေပြီးတော့ကောင်းတာလုပ်တဲ့လူတစ်ယောက်ကအမြဲတမ်းပြောဆိုခံရတယ်အမှန်တရားကအမှန်တရားကိုချပြတာများလို့ဆိုရင်လူမုန်းများတယ်ဘာဖြစ်လို့လဲဆိုတော့ချင်းချင်းပြောမယ်ဆိုရင်လူတွေကအချိုကြိုက်တာကျွန်တော်တို့ကကျွန်တော်မြန်မာလူမျိုးတွေတော်တော်များများကအချိုကြိုက်ချီးမွမ်းတာကြိုက်တယ်နေရာလူချင်းမှုကိုကြိုက်တယ်ငွေမတ်တယ်ပတ်စံမတ်တယ်ဝါသနာတူရင်ရန်သူလို့သတ်မှတ်ထားတယ်သူ့ထက်တိုင်မနာလိုတဲ့စိတ်ရှိတယ်နေရာရလို့ဆိုရင်မဖယ်ပေးခြင်းနဲ့စိတ်မျိုးလည်းရှိတယ်အသင်းတချို့အသင်းအဖွဲ့တွေလည်းအများကြီးရှိတယ်တချို့အဖွဲ့စည်းလည်းအများကြီးရှိတယ်ဒါတော့အားလုံးသိပြီးသားဖြစ်မှာတယောက်တယောက်တိုက်ခိုက်နေကြတဲ့တော်အာဒီအခုလက်ရှိတိုက်ခိုက်နေကြတယ်တယောက်တယောက်ငင်းခုန်နေကြတယ်ကျန်တာမပြောပါနဲ့ငပိတယ်ငပိတယ်တော့မှစကားများကြတာမီဒီယာနဲ့တဆင့်တချင်းနေကြောင့်စကားများတယ်ဒီမီဒီယာနဲ့တဆင့်ဘာမဟုတ်တဲ့ဟာတော့မီဒီယာတက်ပြီးတော့မှစကားများကြသေးတာပဲတော်လန်ရေးအတွက်အမှန်တရားကိုတက်ပြီးတော့ပြောနေတာကိုလက်ခံသင့်လက်ခံရမယ်လေတချို့ကိစ္စတွေကြာလို့ဆိုရင်ဘာမဟုတ်တဲ့ဟာကိုလိုက်ပြီးအသေးတွေပေးပြီးအတနာတွေကျွန်တော်တို့ရှဲနေကြတာပဲငကားပူတဲ့ဟာတော့ရှဲနေကြတာကေတန်းကေကေနဲ့ရှိကေနဲ့ကြည့်ပြီးတော့ရှိနေကြကြည့်နေကြတာပဲဗျူဟာတွေသာကြည့်ကြည့်လိုက်မီဒီယာတွေမှာမီဒီယာရဲ့တင်တဲ့ဟာတွေအကုန်ရှဲနေကြတာပဲအခုလက်ရှိတော်လန်ရေးမှာမြေပြတ်မှာဖြစ်နေတဲ့ဟာမြေပြတ်ကလူတွေပဲအတိဆုံးပဲအမှန်တရားကိုချပြတယ်အချက်လက်နဲ့ data နဲ့ချပြနေတာတော့မှနားထောင်တဲ့နဲ့လက်ခံတဲ့နဲ့ချပြတဲ့ဟာပုတ်ပွင့်လင်းလှုပ်ဆောင်တဲ့နဲ့မတ်ပန်ဆယ်လို့အနေနဲ့ကကျွန်တော်တခုတောင်းဆိုချင်တာကကျွန်တော်ပြည်သူတယောက်အနေနဲ့ပေါ့နော်ကျင်းသေးတဲ့ခိုင်လုံးနဲ့တိကျတယ်ဆိုလို့ဆိုရင် MOD ဘက်ကထားပါအောင်အမက MOD ကို MOD အနေနဲ့ NUG အနေနဲ့တခုမေးချင်တာကကျွန်တော်တို့ဒီလူတယောက်ကဒေါ်လာတန်းနဲ့ချီတိန်းနဲ့ချီထောက်ပံ့ထားလို့ဆိုရင်ဒီလက်ရှိ MOD မှာလှူထားတဲ့ MOD ကနေပြီးတော့စီစဉ်ထားတဲ့ငွေပမာဏ MOD ကနေပြီးတော့စီစဉ်ထားတဲ့ဒီ local PDF တွေ PDF တွေနောက် NUG လက်အောက်ခံ MOD အဖွဲ့စည်းတွေအားလုံးကိုစီစဉ်ထားတဲ့ငွေပမာဏတွေကိုတောင်းဆိုတဲ့အချိန်ခါကြလို့ဆိုရင်ချပြပေးတဲ့ဘလို့ကျွန်တော်ဘလို့ပြောအောင်တောင်းပြီးတော့ကြည့်လို့ရတာဆိုကျွန်တော်ကမေးချင်တယ်ဒါစင်းစရာအချက်လက်တွေကတောင်းပြီးကြည့်ထားတဲ့ပုံစံမှာရှိတယ်ပေါ့နော်ကျွန်တော်အနေနဲ့က MOD နဲ့ဘယ်လိုပတ်သက်မှုရှိလဲစဉ်းစားပါမပန်ဆယ်လို့ကကျွန်တော်အခုပြောနေတဲ့အရာကမနာလိုလို့စိတ်လည်းမရှိဘူးကျွန်တော်လည်းဆိုအများကြီးကြွားတယ်အများကြီးမိုးနဲ့မြည်လို့ကြွားတယ်ကျွန်တော်တို့ကလုံနေတဲ့အရာမိုးနဲ့မြည်ကြွားတယ်ဘာဖြစ်လို့လဲဆိုတော့ဒီ data အချက်လက်တွေကိုမပန်ဆယ်လို့ကိုပေးတဲ့ဆိုတဲ့အရာက MOD ကမပေးဘူးဆိုလို့ဆိုရင်သူ့အနေနဲ့ကဒီ media မှာပြောလို့မပြောဘူးတခုချစ်ချင်တာကကျွန်တော်တို့အရင်တစ်ခေါက်ကဒီဘာကဖားနဲ့ကျွန်တော်တို့ရှင်းနေတယ်လို့ပေါ့နော်ကျွန်တော် zoom meeting တွေလုပ်ပြီးတော့ public ပေါ့နော်ထားပါအောင်ကျွန်တော်ဒီလိုဖြစ်နေလို့ဒီ online ရေးမှာဒီတောင်းတောင်းမတည့်တာဖြစ်နေလို့ဆိုရင်တစ်ဖက်ကတစ်ဖက်အိမ်ကတစ်ဖက်ရက်ွက်ကနေကဲ့ရဲကြမယ်တစ်ဖက်ရက်ွက်ကနေပြီးတော့အပြစ်တွေရှုတ်ကြကြမယ်ဝမ်းလာကြမယ်အများကြီးရှယ်ကြမယ်ပြည်သူတယောက်အနေနဲ့ဖြစ်ချင်တာက public မှာရှင်းလိုက်ပါမာဒီနေ့ကျွန်တော်ဟိုကြည့်လိုက်တဲ့ video file တွေကိုကြားသဘောကျတယ်ဗျအဲ့ဦးပြောသွားတာဦးလင်ပြောသွားတဲ့ဟာပေါ့နော်ဦးလင်မပြောသွားတဲ့ဟာလေးပေါ့မှန်ပါတယ်ကျွန်တော်တရားဖျားကျွန်တော်တို့ဒီဘုံကြီးเจ้าတော်မှာရက်ွက်တော်ကမှာရှိနေတဲ့ဘုံကြီးเจ้าတော်မှာဒီဘုံကြီးเจ้าကငါအမျိုးဒီဖုန်းကြီးကြောင့်ဒီဖုန်းကြီးကတရားဟောကောင်းတယ်ဒီဖုန်းကြီးကကျတော့ကျွန်တော်တို့လက်ရှိတရားဟောကောင်းတဲ့ဖုန်းကြီးနဲ့တရားစခန်းမှာဒီဒေသနာတွေဟောတဲ့ဖုန်းကြီးနဲ့မတူဘူးပေါ့နောက်ပြီးတော့ခြားပြသွားတဲ့ကျွန်တော်တို့မိုးကောက်ရှိမယ်တိုင်းကိုရှိမယ်သူဥပမာလေးနဲ့ပြောသွားတယ်ဦးလေးကျော်တာသဘောကျတော့မှလေးမှန်ပါတယ်သူပြောသလိုပေါ့လူဆိုတာကအကြိုက်ချင်းတူလို့မရအကြိုက်ချင်းတူလို့ဆိုရင်တော့စကားများကြမှာပေါ့နော်အခုတည်းကသူ့အားပေးတဲ့လူရှိတယ်ကိုအားပေးတဲ့လူတည်းရှိတယ်ကျွန်တော်တို့ပြည်သူတွေအနေနဲ့ကဘယ်သူကပေးဆက်ပြီးလုပ်နေလဲဘယ်သူကချမ်းသာနေလဲဆိုတော့စဉ်းစားပါဒ
ီလူတယောက်ငါ့ကိုထောက်ပံ့ထားတယ်ဒီလူတယောက်ကလူကြီးတွေကဖိမထားတယ်လူကြီးတွေကမြှောက်ထားတယ်ပင့်ထားတယ်နမဲကြီးထားတယ်ဆယ်လီဖြစ်ပါတယ်ဆိုပြီးတော့ဆယ်တချို့ဆယ်လီတွေပဲလှုပ်ရှားသွားတာအများကြီးနော်တာရကတွေအများကြီးရှိတယ်နမဲတွေမပြောချင်တော့ဘူးဆယ်လီတွေပဲချမ်းသာသွားတာဆယ်လီတွေပဲလှုပ်ရှားသွားတာဆယ်လီတွေပဲတော်လန်ရေးနဲ့ပဲကြီးပွားသွားတယ်ဆယ်လီတွေပဲတော်လန်ရေးနဲ့အိမ်တွေတိုက်တယ်ကားတွေချမ်းတယ်မြေတွေရွာတွေချွေတွေငွေတွေမိမ့်မတွေရှင်းပြောမင်္ဂလာတွေပဲဆောင်သွားကြတယ်ဒါတာရကတွေအများကြီးရှိတယ်เนาะအများကြီးအများကြီးရှိတယ်ဒါတွေပြောနေလို့သူများကမနာလို့သူများကအပြစ်တင်ရှောက်ကြကြင်လို့ဒီတော်လိုင်းရေးမှာနာမည်ကြီးကြင်လို့ like တွေ share တွေ follow တွေရကြင်လို့ဆိုပြီးတော့မထင်နိုင်နဲ့အမှန်တရားဆိုတာပြည်သူတယောက်အနေနဲ့ပြောပိုင်ခွင့်ရှိတယ်ရှင်းရှင်းပြောမယ်ဆိုရင် zoom နဲ့ရှင်းစေခြင်းတယ်ဖုံးဆက်ပြီးတော့လှမ်းမပြောနဲ့ကျွန်တော်အနေနဲ့ကတိကျင်တာဖုံးဆက်ပြီးတော့ကျွန်တော်လှမ်းမပြောနဲ့လူကြီးတွေပဲဗျာဟိုကလည်းလူကြီးသူလည်းလူကြီးမပန်ဆယ်လိုရလေ data အချက်လက်အမတိကျကျကင်ထားတယ်ဆိုလို့ဆိုရင်အကိုငကားလည်းပြောတယ်သူလည်း data အချက်လက်သူ့မှာပြည့်စုံရှိတယ်စင်းစရာပြည့်စုံရှိတယ် and UG MOD ကဘလောက်ထောက်ပံ့ထားတယ်ဆိုတာရှိကြစားအာရှိတယ်အကြောင်းအရာကိုသူ့မှာလည်းရှိတယ်နှစ်ဦးနှစ်ဖက်ကတက်တည်ရအများကြီးရှိနေပြီကျွန်တော်တို့အနေနဲ့ဘာမှမလုပ်တော့ဘူးဒီလိုရှိရှိဝေးလုံနေတော့ရှိရှိဝေးပြောနေတယ်ဒီလိုကျွန်တော်တို့တစ်ဖက်တစ်ဖက်တိုက်ခိုက်နေမယ်ဆိုလို့ဆိုရင်ဒီနှစ်ဖက်မှာရှိနေတဲ့ပြိတက်တွေအားပေးနေတဲ့ပြိတက်တွေအချင်းချင်းကကျော်ရံပတ်တွေဖြစ်သွားမယ်တော်လန်ရင်လက်ရှိပြီးအောင်မပြီးသေးဘူးမပြီးသေးဘူးအခုဆိုရင်ဒါကျွန်တော်ဆိုဆဲတဲ့လူလည်းရှိရယ်နော်ကျွန်တော် MRD ရဲ့ဒါဗဏ္ဍာရေးမှုတာဝန်ခံအနေနဲ့လုပ်နေတာမှာကျွန်တော်ဆဲတဲ့လူရှိတယ်ကွန်မန့်မှာကျွန်တော်ရေးတဲ့အချိန်ကြားလို့ဆင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ကရံဖြစ်ဖို့ဒီတော်လန်ရင်လုပ်နေတာမဟုတ်ဘူးအမှန်တရားအတွက်လုပ်နေတာတယောက်ကငါက NUG အတွက် MOD အတွက်အလုပ်လုပ်နေလို့ MOD မှားတယ် NUG မှားတယ် MOD နဲ့ NUG ထဲကတချို့တော့လူကြီးပိုင်းနေ sorry အားလုံးမပြောဘူးเนาะမှားတယ်ဆိုလို့ဆိုရင်ဒီဘက်ကအမှန်တရားရှိလို့ချပြတယ်ဆိုလို့ဆိုရင်လက်ခံရမယ်။ဘာဖြစ်လို့ဆိုတော့ပြည်သူလူထုရဲ့ပြည်သူလူထုကအားကိုးပြီးတော့တင်မြှောက်ထားတဲ့အတွက်ကြောင့်ပြည်သူလူထုစကားရယ်ပြည်သူလူထုအတန်ရယ်နားထောင်ရမယ်။ဒါကနံပါတ်1ချက်နံပါတ်1ကျွန်တော်တို့လုပ်ရမယ့်အချက်ပေါ့။အမှန်တရားကိုအမှန်တရားကြီးတက်တည်ကြခိုင်းလုံနေပါနဲ့နဲ့လမ်းမခံဘူးငါလူပဲမှန်တယ်ငါလူပဲကောင်းတယ်လို့လောပြောလို့မရဘူးသူ့မှာတတ်တည်ရှိရအဲ့တတ်တည်မှန်မှန်ဆိုတော့ကျွန်တော်တို့စစ်ရမယ်ချပြရမယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့နာမည်ကြီးတိုင်းအမှန်တွေပြောတယ်လို့မထင်နဲ့နော်မှန်တယ်ပတ်စံပါဝါပြနေတာစိတ်ပြက်စရာမှန်တယ်အမားတို့မယုံဘူးဆိုလို့ဆင်းရင်လေအန်အခုလက်ရှိပတ်စံကိုအဖွဲတစ်ဖွဲကိုကျွန်တော်ဥမာကျွန်တော်ပြောပြမယ်အခုလက်ရှိဖြစ်နေတဲ့အရာကိုကျွန်တော်ကြည့်ချင်းအားဖြင့်ဒီလူတယောက်ဒေါ်လာ3နဲ့ရှိတန်းနဲ့ရှိရှာပေးနိုင်တယ်ဆိုလို့ဆိုရင်ခင်ဗျားတို့လိုချင်တဲ့အချက်လက်ကိုပြောကျွန်တော်တို့ပေးနိုင်မယ်ဆိုတဲ့ပုံစံမျိုးအခုလာနေတာစကားဆလိုလာနေတာအခုမျက်နှာကြီးရဟင်းဖက်ပါတယ်ဆိုတဲ့ပုံစံဖြစ်နေတာအခုလက်ရှိ MOD ကနေပြီးတော့ MRD ကိုဘယ်နှလပိုင်းမှာဘယ်လောက်ထောက်ပံ့ထားတဲ့ဘယ်ဘက်ကနေစီစဉ်ပါတယ်ဘယ်အဖွဲကနေသွားပါဆိုတဲ့ data အချက်လက်ကြီးကိုပေးလိုက်တယ်ဆိုကြတဲ့ကစဉ်းစားပါဘလောက်ထိတော့အထဲထဲမှာကျွန်တော်တို့ဘလို့ဒီပွားစာရိုက်နေဆိုကျွန်တော်စဉ်းစားလို့မရအောင်တော်လန်ရဲ့ data အချက်လက်ကိုဒီကြောမဲ့ဆိုရင်တော့ fundraising fundraising ကနေ fundraising တယောက်လူကိုပေးလိုက်တယ်ဆိုတော့ဆိုကြတဲ့ကစဉ်းစားပါအစိုးရခန့်အပ်ထားတဲ့လူတယောက်မဟုတ်ဘူးသူ့အနေနဲ့ကဘလောက်တော့ကြောက်ဖို့ကောင်းနေပြီလေဒီတော်လန်ရေးကြီးကပတ်စံနာရှိတယ်ဆိုလို့ဆိုရင်တော့ခိုင်းကြတယ်လို့ခိုင်းလို့ရတဲ့ပုံစံမျိုးဖြစ်နေပြီခုလက်ရှိရအဲ့လိုအဲ့ဒါကိုပြောတာကျွန်တော်တို့ဒီလိုဖြစ်နေလို့ဆိုရင်ဟိုကဘောမားတွေစစ်ခွေးတွေကကြိုက်မှာအသေးကြိုက်မှာအသေးချက်ဆန်းအဲ့ထဲမှာကျွန်တော်တို့ဒီကွန်မန်းတွေထဲမှာရင်းနေတဲ့ဟာတွေကဘောမားတွေပါတယ်အများကြီးသူတို့ကြည့်နေတာကျွန်တော်တို့က public ကိုကျွန်တော်တို့ share နေတာ share နေတဲ့အတွက်ကြောင့်ဘောမားတွေကကြည့်နေတယ်ဘောမားတွေကဘလို့လှုပ်ရှင်လဲဆိုတော့ကျွန်တော်ဒီဘက်ကတော်လိုင်းကြီးထားပါအောင်မက်ပန်ဆယ်လိုအားပေးနေတဲ့အဖွဲရှိမယ်ဘိုးအကိုကြီးနှကားကိုအားပေးနေတဲ့အဖွဲရှိမယ်အဲ့နှစ်ဖွဲကြားထဲမှာဝင်ပြီးတော့သွေးထိုးမယ်ချင်းချင်းကန့်အောင်လုပ်မယ်စကားများအောင်လုပ်မယ်ဆဲဆိုမယ်ရိုင်းပြအောင်လုပ်မယ်အကုန်လုံးတရားတရားခတိကောက်ဖြစ်အောင်လုပ်မှာကျွန်တော်တို့ဒါကိုလဲကြိုတင်ပြီးတော့စဉ်းစားစီခြင်းတယ်နောက်တစ်ခုအနေနဲ့သုံးတက်ပါနော်သုံးတက်ပါသုံးတက်ပါတေချာစဉ်းစားပါ
တေချာစဉ်းစားပါဘာကြောင့်စဉ်းစားရမလဲဆိုတော့တော်လန်ကြီးကတောင်းနှင်းရှိနေပြီနော်အေးဘသူတွေချမ်းသာွားလဲဆိုတာကြည့်နော်နှစ်နှစ်တာကာလမှာပြည်သူတွေစင်းရဲွားတယ် fan raising တချို့တချို့တော့ဆယ်လီတွေနမည်တွေကြီးပြီးတော့ချမ်းသာွားတယ်ပြန်သုံးသက်နော်တကယ်ပေးဆဲတဲ့လူတွေကစင်းရဲပြီးတာမွဲပြမွဲတည်ပြီးတော့ကျွန်တော်တို့စင်းရဲွားမယ်အခုဘသူတွေချမ်းသာွားလဲတေချာစဉ်းစားနော်အဒီလူကြီးကအန်ယူဂျီကနေပြီးတော့ခန့်ထားလို့အန်ယူဂျီကတာဝန်ပေးထားလို့ MOD ကတာဝန်ပေးထားလို့နောက်ပြီးတော့ follower တွေများလို့ view တွေများလို့ like တွေ share တွေသူ့ရဲ့ token တွေကတအားကောင်းလို့အမ်သူလှုပ်ဆောင်တဲ့အရာတွေကတိတ်နဲ့ရှိတောင်းနဲ့ရှိမှန်နဲ့ तू ကထောက်ပံ့ထားတဲ့ပေးထားတယ်ဆိုပြီးတော့အဲ့တစ်ချက်မကြည့်နဲ့ဒီလူတွေကတကယ်ပေးဆက်နေတကယ်လုံနေလားကိုကြည့်တကယ်လုံနေလားကိုကြည့်ကျွန်တော်လည်းလူတရားကိုကောင်းတယ်ဆိုတယ်ဆိုတာအပေါ်ပိုင်းမကြည့်နဲ့တချို့ကျွန်တော်ပြောပြမယ်နော်တချို့ fan ring တချို့ sell အကြီးကြီးတွေဆိုလို့ဆိုရင်လေအလူရှင်တွေတချို့ကတိတ်တိတ်ဘုံထောက်ပံ့တာရှိတယ်တိတ်တိတ်ဘုံဘာ service game မှမယူဘူးဘာမှတ်တမ်းလွှာမှမယူဘူးဘာဆိုဘာမှမယူတဲ့လူမျိုးတွေရှိတယ်အလူရှင်တွေတဲမှာနော်အဲ့လိုလူတွေလှူတဲ့အလှူရှင်တွေကငွေပမာဏတွေကသူတို့အတွက်ကတော့အေးအေးချမ်းချမ်းနဲ့လာစားပါဗျာအေးချမ်းနဲ့နေလို့ရတယ်လှုပ်ချင်တာလှုပ်လို့ရတဲ့ငွေဖြစ်သွားတာကမ်ပိန်းတွေကတရားဝင်ထောက်ထားတဲ့ပမာဏရှိတယ်ကမ်ပိန်းတွေကနေပြီးတော့တရားဝင်ထုတ်ပေးတဲ့မှတ်တမ်းလွှာတွေခြားပြနေတာမှန်တယ်တချို့ဟာတွေကခြားပြတာခြားပြလို့ရအဲ့ဒါတွေကကြတော့ပေါ်တင်လူတဲ့အလှရှင်တွေကခြားပြလို့ရတယ်လေတချို့အလှရှင်တွေကပွဲဝဲပြီးလူတဲ့အလှရှင်တွေကိုသူတို့မခြားပြထားဘူးဆိုင်ကန်းနေစောက်တာမနာလို့လို့ပြောနေမှာမဟုတ်တော့ကျွန်တော်တို့ကျွန်တော်တို့ပတ်စံကျွန်တော်တို့အာတံမိုးထားတယ်ကို့ချွေးနေစံကျွန်တော်တံမိုးထားတယ်တော်လိုင်းရဲ့ကာလာမလုတ်ခင်ကလေးရောတော်လိုင်းရဲ့ကာလာလုံနေတဲ့အချိန်ကလေးရောတက်တဲ့ပညာနဲ့ကျွန်တော်တို့လုံနေတယ်လုံစားနေတယ်ကင်စားနေတယ်ဒါကတော့ကျွန်တော်တို့လူငယ်တွေပေါ့နော်လူငယ်တွေကလက်ရှိအများကြီးပေးဆက်နေတာခင်ဗျားတို့ကြည်လိုက်ဘာတွေဘသူတွေချမ်းသာွားလဲဆိုတာကြည်လိုက်ဘာတွေ US မှာတော့မအိမ်တော်ဝယ်နိုင်လဲဆိုတော့ကျွန်တော်တော့အံ့ဩရတာတန်းနဲ့ရှိဝယ်နိုင်တာမိသားစုလောက်တင်ပြီးတော့ခေါ်နိုင်တာဆိုင်ကန်းနေဖွင့်နေဗမင်ရဖို့ဆိုတာအများကြီးရှောက်ရတယ်နော် US မှာခင်ဗျားတို့ပြောနေလွယ်တယ်ဆိုတဲ့အရာကို US မှာနှစ်နဲ့ချီနေနေတဲ့စူဂျီဆိုင်၃လေးဆိုင်ဖွင့်ထားတဲ့ကျွန်တော်ရဲ့အတိမိတ်ဆွေရှိတယ် US မှာအတိမိတ်ဆွေတွေအများကြီးရှိတယ်စူဂျီဆိုင်နေဖွင့်ထားတဲ့အတိတဆိုင်နှစ်ဆိုင်၃ဆိုင်ဖွင့်ထားတဲ့လူတွေရှိတယ်စူဂျီဆိုင်၄၅ဆိုင်လောက်ပြီးတော့တော်လိုင်းလုံနေတဲ့လူတွေအများကြီးရှိတယ်အဲ့ဒါ US မှာအရင်ကတည်းကနေတဲ့လူတွေနော်ဟိုအရင်ကတည်းကတော်လိုင်းမဖြစ်ခင်ကတည်းကနေတဲ့လူတွေ88ကတည်းကရောက်နေတဲ့လူတွေအခုမှတနည်းနည်းနည်းလေးသွားပြီးတော့ချက်ချင်းမရပါဘူးမရလာဘူးဘတော်မှမရဘူးရဲရဲကြီးပြောရတယ်တော်လန်ရင်းငွေကိုပြပြဝါနဲ့လောက်ကြပါအုံနောက်လေးနဲ့စဉ်းစားပါအရင်လိုပဲကျွန်တော်တို့အခုလက်ရှိကျွန်တော်တို့အုံနောက်ရိုက်သွင်းတယ်လို့မလောက်ပါနဲ့ကျွန်တော်တို့ဟုတ်အရင်တည်းကဆိုကာကြီးခါခွေကားငယ်ကာကြီးငါတင်ရိုးတိုင်းကြီးမဲမလောက်ပါနဲ့မသွားပါနဲ့နည်းနည်းလေးမီဒီယာရောက်နေကြဲဖြန့်ပြီးသွားပါအုံတော့တင်းနေဖွင့်ပါနည်းနည်းလေးဖွင့်ဖို့လိုနေပြီတချို့ဆိုရင်တိကြတယ်တိတဲ့လူတွေကတော့ no ပါလက်မခံဘူးကျွန်တော်တို့ကအဲ့ဒါကြောင့်မို့ဘိုးနဂါးကိုကျွန်တော်တို့အကိုနဂါးကိုဘာကြောင့်ကျွန်တော်တို့ထောက်ခံနေလဲဆိုတာတော်ကီကောင်းလို့မဟုတ်ဘူးစကားပြောကြွယ်လို့မဟုတ်ဘူးမြေပြတ်မှလက်ရှိလုပ်နေတယ်တကယ်လဲတိုက်နေတယ်ခိုင်းနေတယ်သွားလို့ရရတာနဲ့မသွားဘူးပေးဆက်နေတယ်ဒါကျွန်တော်တို့တိတလောက်နဲ့စုံစမ်းတော့ကျွန်တော်ပြောပြတာเนาะလေးစားကြကောင်းတယ်သူချပြတဲ့အရာတွေမှာသူ့မှာတတ်တည်တွေအားလုံးရှိရယ်เนาะသူချပြတဲ့အရာတွေအများကြီးရှိရယ်သူ့မှာကျွန်တော်ဘန္နာရင်မှုလုပ်နေတာတော့မှာကျွန်တော်တို့ကစင်းရင်တိကြနေဘယ်ရက်ဘယ်အချိန်ကျွန်တော်တို့စင်းရင်မှတ်ပြီဆိုရင်ဘယ်ရက်ဘယ်နေ့ဘယ်နှလပိုင်းအာနောက်ပြီးတော့ဘယ်အချိန်ဘယ်နှစ်နာရီ
ဘယ်နဲ့စက္ကန့်မှာဘာဘန်နဲ့လွှဲလာတယ်ရအစတိကျစင်းရင်တော့ကျွန်တော်တို့လောက်ရတယ်ဒါတော့တိကျမှုကျွန်တော်ပြောပြရအောင်နော်တိကျနဲ့ကျွန်တော်လောက်တယ်ဒါပေမဲ့အခုနမဲကြီးလို့အမဟိုနမဲကြီးလို့အန်ယူဂျီရနေပြီးတော့ခန့်အပ်ထားလို့အန်ယူဂျီရတာဝန်ပေးထားလို့ like တွေ share တွေ follow တွေများနေလို့ဘက်ကိုအဒေါ်လာကိုတန်းတက်ချီတိန်တက်ချီလှူနေလို့ခင်ဗျားတို့အခုလက်ရှိတန်းတက်ချီတိန်တက်ချီလှူနေတဲ့ဟာတွေပြည်သူပတ်စံနေနဲ့လှူနေတာပြည်သူပတ်စံနေနဲ့လှူနေတာစိုင်းနေဆောက်ထားတာတချို့တချို့ဆယ်လီတွေပြဿနာတက်တာခင်ဗျားလည်းသိမှာပါကျွန်တော်တို့ရှင်းလိုက်သေးတယ်တစ်ခေါက်ဒေါ်လာ၄သိန်းကကျွန်တော်ပြောအောင်မယ်ဒေါ်လာ၄သိန်းကအကိုငကားရှာထားတာကျွန်တော်တို့ဟိုးအရင်ကအားလုံးလည်းသိပြီးသားဖြစ်မှာပါကျွန်တော်အဲ့ဒေါ်လာတွေရှာပြီးတော့လက်ရှိ MRD ရဲ့ကျွန်တော်အထူးကွန်မန်ဒိုတပ်ဖွဲ့ဖွဲ့မယ်ဆိုပြီးတော့ကျွန်တော်တို့လှုပ်လိုက်သေးတယ်။ NUG ကိုအပ်ပြီးတော့လက်နက်ပိုင်းဆိုင်ရာကိုကျွန်တော်တို့ဖြည့်တင်းဖို့ဆိုပြီး NUG ကိုပေးလိုက်တာလွှဲလိုက်တဲ့ပတ်စံဒေါ်လာ၄သိန်းရ၄သိန်းလား၅သိန်းလားအဲ့ကိစ္စနော်တော်တော်ကြာသွားတယ်တော်တော်ကြီးကိုကြာသွားပါတယ်ဒါကလူကြီးပိုင်းကိစ္စရယ်လူကြီးတွေလူကြီးရှင်းလိုက်မှာပေါ့နော် NUG ကထောက်ပံ့တာမဟုတ်ဘူးစင်းစရာတွေတိကျနေဆိုလို့ရှိရင်တော့ချပြတဲ့အရာကိုကြည့်လိုက်ဒီနေ့ဆိုရင်တော့ကိုကြီးလိုင်းလွှင့်တော့မှာကိုကလိုင်းလွှင့်မယ်ထင်တယ်ထင်တာပေါ့နော်ပေးဆက်ပြီးလုံနေတာကိုကြည့်တိုက်ကလေးထဲမှာအာနေပေါင်းတော်ကီလေးတစ်ပေါင်းနဲ့လူတွေအဲ့ဒါလေးတွေကိုတက်မှာဟိုဘယ်လိုပြောမလဲဗဇက်ရတာခံနေပြီးတော့အာမမိုက်ကြီးမမိုက်ကြီးမမိုက်ကြီးပါဟိုမှာအေးစစ်စစ်ခင်ဗျားတို့မမိုက်ကြီးမမိုက်ကြီးနဲ့လုံနေတာဟိုမှာတိတ်တိတ်ဘုံဝင်လာတဲ့ပတ်စံအနေနဲ့အန်ယူဂျီကရဟို MOD ကနေလောက်ခိုင်းတဲ့ပတ်စံအနေနဲ့ MOD ကနေလောက်ခိုင်းတဲ့ပတ်စံကြ MOD ကိုသွားမှာပဲဒါပေမဲ့တချို့တချို့တိတ်တိတ်လေးဝင်လာတဲ့ပတ်စံကြတော့ဘယ်သွားလဲချပြခဲ့ဘူးလားအလူရှင်နာမည်ကျွန်တော်တို့ပြောတဲ့လူရှိရနော်အာနာမည်မပြောပါနဲ့ဒီသူ့နာမည်ပေးမသိအာမီဒီယာမတင်ပါနဲ့နာမည်လေးတွေမတင်ပါနဲ့အဲ့လိုလူတွေအများကြီးရှိတယ်ကျောင်းဝင်နဲ့မှတ်တမ်းနဲ့ပဲသွားတယ်မှတ်တမ်းနဲ့ကိုမှတ်တမ်းမှတ်လာနဲ့ကျွန်တော်တို့တွားတယ်အဲတချို့အရာတွေမှာကျွန်တော်တို့ဒီအသုံးစိတ်စစ်သုံးစိတ်အတွက်ဒီလိုလိုသုံးနေဆိုလို့ဆိုရင်တော့ချပြခဲ့ဘာဘာသုံးလဲဘာဘာဝယ်ချမ်းလဲဘာဘာဝယ်ချမ်းလို့ဘယ်လောက်ကြလဲကျွန်တော်ချပြခဲ့တယ်ချပြခဲ့တယ်ပေါ့နော်ဒါတော့ကျွန်တော်တို့လက်တွေ့ချပြခဲ့တဲ့အရာကျန်တာမပြောနဲ့အခုငကားမပြောနဲ့ကျွန်တော်ဆိုလို့ဆိုရင်လဲဒါလုံးဆောင်ရတဲ့အရာတွေအများကြီးကျွန်တော်ဒီဒါအကောင့်တက်ကျွန်တော်အကောင့်မှာဝင်ကြည့်ကြည့်လိုက်ဘယ်လောက်တော့လုံနေလဲဆိုတာအဖွဲတော်တော်များများတည်တယ်နောက်ပြီးတော့ကျွန်တော်တို့အချင်းချင်းကိုလှုပ်ကြံမှုတွေအချင်းချင်းကိုကြောက်တွန်းမှုတွေအချင်းချင်းကိုဖျောက်ဖို့တွေကလည်းကျွန်တော်တင်ခဲ့ဘူးတယ်နော်ကျွန်တော်တင်ထားဘူးတယ်နော်အန်ယူဂျီကိုကျွန်တော်မေးထားဘူးတယ်ပြည်သူတယောက်နဲ့ကျွန်တော်မေးရတာကျွန်တော်ရဲ့အကောင့်နဲ့ဝင်ဝင်ပြီးတော့ရှုကြည့်ကြည့်လိုက်ကျွန်တော်ကဒီတော်လန်ရေးကိုဖင်ရှားပြီးတော့ကျွန်တော်လုပ်နေတာမဟုတ်ဘူးနမဲကြီးချင်းလို့လုပ်နေတာလည်းမဟုတ်ဘူးနမဲရကျင်လို့လုံနေရမို့ TikTok ကစားရင်လည်းနမဲကြီးကြပဲလူကြီးပုံလေးတင်လိုက်အခု TikTok မှာနမဲကြီးနေလူတွေပေါ့ဗျာအလုံးမလုံတော်လိုင်းရေးမှတော်လိုင်းရေးတော်လိုင်းရေးဒီအမိတော်လိုင်းရေးဒီအဖတော်လိုင်းရေးကြီးအတွန့်ရှိပါစေဆိုတဲ့လူတွေကအများကြီးတော်လိုင်းရေးမှထီပေါက်တဲ့လူတွေလည်းအများကြီးထီပေါက်တဲ့လူတွေတိသောပေါက်တယ်မလားကျွန်တော်ပြောတဲ့အတိတ်ပဲတော်လိုင်းရေးဖြစ်တော့မှကြီးတဲ့ချမ်းသာဝါတဲ့လူတွေကိုပိုင်အစွမ်းစားတွေဘာမှမရှိဘူးလူတွေယုံကြည်ွားတယ်နမဲတွေကြီးလာတယ်လူတွေ share တွေလောက်လာတယ် follow တွေလောက်လာတယ် like တွေပေးလာတယ်မှန်တာပြောရင်ရွာပြင်ထုတ်ခံရတယ်စကားပေါ်ကမှန်တယ်ချိုတာတဲ့စကားလုံးကိုကြိုက်ကြတယ်အပေါ်ယံတွေကိုလူတွေကအပေါ်ယံလူတွေကိုလူတွေကကြိုက်ကြတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ကသုံးသက်ပါနော်နောက်တစ်ချက်အနေနဲ့ကျွန်တော်ပြောချင်တာကတော့အပြောချိုတာအပြောချိုတဲ့လူတွေကကြောက်ဖို့ကောင်းပါတယ်အမှန်တရားကလူမုံများသလိုအမှန်တရားကရှင်းပြလို့ဆိုရင်ရှင်းပြရခက်တယ်ထဲမှာပါတဲ့အတွက်ကြောင့်ကျွန်တော်တို့တော်လိုင်းချစ်တဲ့ညီကိုမောင်နှမတွေအားလုံးအမှန်တရားကိုရရင်ဝင်နဲ့ပြောဆိုနိုင်ဖို့လိုပါတယ်ပြီးတော့ဒီတော်လိုင်းရဲ့ကြာနေတဲ့အတွက်ကြောင့်အတတ်နိုင်ဆုံးကိုတူတူပါဝင်ပြီးတော့အမှန်တရားကအမှန်တရားကိုရဲဝင်ပြောဆိုနိုင်တဲ့ပုံကိုယ်တွေလူမျိုးတွေအမှန်တရားအတွက်ပေးဆက်နေတဲ့လူငယ်တွေအတွက်ဘယ်
ကျွန်တော်တို့ပါဝင်ထောက်ပံ့ပေးဖို့မေတ္တာရက်ခံအပ်ပါတယ်ကျွန်တော်အနေနဲ့ကျွန်တော်ကလည်းလူငယ်တယောက်အနေနဲ့အမှန်တရားဘက်ကနေပြီးတော့ရက်တည်ပြီးတော့ပေးဆက်ထားတဲ့အတွက်ကြောင့်အားလုံးအတူတူစဉ်းစားတွေးခေါ်ပြီးတော့လှုပ်ဆောင်ပေးဖို့ကိုညွှန်လင့်ပါတယ်ကိုမိုဟင်းရဲ့အာဒါလက်ဆွဲတော်ကြီးကိုလည်းတော်ကြီးလေးကောင်းတဲ့အတွက်ကြောင့်ကျေးဇူးတွေအများကြီးတင်ပါတယ်အမအနေနဲ့ကလည်းအတန်နိုင်ဆုံးကျွန်တော်တို့ဒီအကိုငကားနဲ့ကျွန်တော်တို့ Zoom meeting live stream ပြီးတော့တက်တည်တွေအများကြီးရှိတယ်ဆိုလို့ဆိုရင် MOD ဘက်ကယာဒူးကြီးမှရထားတယ်ဆိုလို့ဆိုရင်တော့အာမီဒီယာနဲ့တစ်ဆင့်ရှင်းတော့ပို့ပြီးအဆင်ပြေမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ဗောနော်ယူဆပါတယ်ပြည်သူတရားအနေနဲ့ပြောချင်း NUD MOD အနေနဲ့ကဘယ်ရမဆိုလက်လွတ်စပယ်မလွတ်ထားဖို့ကိုတောင်းဆိုခြင်းပါတယ်ကျွန်တော်တို့လူငယ်တယောက်အနေနဲ့ကောတော်လန်ရေးကိုလှုပ်ဆောင်နေတဲ့လူတယောက်အနေနဲ့ကောနောက်ပြီးတော့တော်လန်ရေးမှာစားတောက်နေတဲ့တော်လန်ရေးငွေကိုလေလုံစားလုပ်နေတဲ့လူတွေကိုလည်းအရေးယူဖို့ကိုလည်းပြောကြရင်နဲ့ကျွန်တော်ဒီအခုဒီ live stream လေးကိုညီကုန်းချုပ်အပ်ပါတယ်အရေးတော့ပုံအောင်ရမယ်အရေးတော့ပုံအောင်ရမယ်စီလုံးချင်းနဲ့အတူတူကျွန်တော်တို့ဒီတော်လိုင်းရေးပြီးဆုံးတဲ့အထိပါဝင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်